မင်္ဂလာပါလို့အိုးမင်းမျက်နှာလေးပဲကိုနေတိုင်းမြဲတမ်းကြီးကြည့်မိခဲ့ယနေ့ကမင်းကိုချစ်တဲ့တကားတွေလဲကိုဘာကြောင့်ပြောဖို့တိတ်တွေဝေနေသလဲတပ်ပြဲလေးမရှိနာမှရှိုက်နေလေဒါကိုလည်းသိနိုင်လိမ့်မယ်ကိုမတင်ဘူးကဲခုတော့ပါပြောမလဲသူဖွင့်ပြောရတဲ့တရားနဲ့တွေ့ပြီးကိုစောက်တဲ့တွေ့မလေးတဲ့မှာပဲမြို့သေးရင်ဆွေးနေရပြီသူမသိဘူးတယောက်တည်းပဲစိတ်ပြေသိစရာလည်းမတွေ့ဘူးအိမ်စမရပါအခုတွေ့ကြည့်လိုက်တော့ချစ်တာတခုတည်းပဲတေချာစမ်းစစ်ကြည့်မှကိုချစ်သူလို့ရင်ဖြစ်ရမလွယ်တဲ့ဘဝစိတ်ဆင်းရဲရမယ်ဆိုရင်သူလေးပဲပြည့်စုံပါစေကိုကတော့ချိတ်ခံနိုင်တယ်မပြောတော့ပါခွဲကားတွေလေကိုဘာကြောင့်ပြောဖို့ခက်ကြုံနေတာလဲတပြင်းလေးမင်းချင်နာမှချိုင်းနေလေပြောတော့ဘူးကွယ်ကိုယ်ဝမ်းနဲ့ပလဲခုတွေ့ချင်လိုက်တော့ချစ်တာတခုတည်းပဲတေချာစမ်းကြည့်မှကိုချစ်သူလို့ရင်ဖြစ်ရမလွယ်တဲ့ဘဝစိတ်ဆင်းရဲရမယ်ဆိုရင်သူလေးပဲပြည့်စုံပါစေကိုကတော့ချိတ်ခံနိုင်တယ်မပြောတော့ပါကွယ်စိတ်ဆင်းရဲရမယ်ဆိုရင်သူလေး